ဖရာခင်အင်မတန်မှာကောင်းမြတ်တယ်။ဟောဒီတစ်ပတ်မှာလည်းကျွန်တော်တို့ကျမ်းစာမှာမှာနဲ့ပြောရှင်းစွာဝါမျှစွာကိုယ်ရဲ့အခွင့်ကိုဖရာခင်ပြင်ဆင်ပေးတာဖြစ်တယ်။ဆိုတော့ယူလီစဉ်းစားချင်းတို့ဒီနေ့အချင်းရောက်လာတာမဟုတ်ဘူး။ဟုတ်တယ်မဟုတ်လား။ဥမာပြမျိုးစစ်တင်ဖရာတင်းရနေ့ဖရာကြောင်းလာတာလေဂီတာလာတီးဖို့မဟုတ်ပါဘူး။ဘာလို့ဘို့လဲ။ဖရာကိုယ်ွယ်ဖို့လေနော်။
ောင်းတယ်ဘုရားကြောင်းလာရတာဘုရားကိုကိုရတာဆိုတော့ကန္တာအတိတိကျွန်တော်ပါဝင်နေကြတယ်စကတ်နေကြတယ်ဆိုတော့ဘုရားကြောင်းလာတာအလူငွေလာထည့်ဖို့တခုပဲမဟုတ်ပါဘူးဘုရားကိုကိုွယ်လာတာဖြစ်တယ်အလူငွေထည့်ခြင်းနဲ့ဘာလို့လဲဘုရားကိုကိုွယ်တာဖြစ်တယ်ဘုရားကြောင်းလာတာဒီမှာဆရာတွေနှုတ်ဘတော်ဝင်ကတော့လာနာထောင်ဖို့အဓိကမဟုတ်ပါဘူးအဓိကဘုရားကလာကိုကိုွယ်တာဖြစ်တယ်နှုတ်ဘတော်နားထောင်နေတဲ့ဘုရားကိုကိုကိုွယ်တာဖြစ်တယ်အဲကြောင့်အိမ်ကနေလာတာနဲ့စိတ်ထဲမှာဘာလို့တာလဲဘုရားကိုတော့ကိုကိုွယ်မယ်ကျွန်တော်ရဲ့ကျွန်မရဲ့တမမိတ်ဆွေတွေနဲ့အတူဘုရားကိုကိုကိုွယ်မယ်ချီးမွမ်းခြင်းနဲ့ကိုကိုွယ်မယ်နောက်ဘောနားထောင်တဲ့ကိုကိုွယ်မယ်တည်တည်ချင်းနဲ့ကိုကိုွယ်မယ်အလူပါဝင်ချင်းနဲ့ဘာဖြစ်လဲကိုကိုွယ်မယ်တချင်းဆိုချင်းနဲ့ဖះကိုကိုကိုွယ်မယ်ဆိုတဲ့နှလုံးသားနဲ့ကျွန်တော်ဖះเจ้าလာကြရအောင်အဲ့ဒီအခါမှာတင်းငွေတွေရောက်ဖို့ပဲမျောနေမှာဖြစ်တဲ့ဝိညာဉ်ကတင်းနဲ့ကျွန်တော်ဝိညာဉ်ကလည်းအော်ဆန်ဒေးရောက်တော့မယ်အဲ့ဒီအရာတာကအင်မတန်မှပျော်စရာကောင်းတာဖြစ်ပါတယ်အော်ကျွန်တော်ကဘေကန်တမှာပါဝင်ရလို့မတော်မနေရတော့ရမယ်မဟုတ်ပါဘူးအဲ့လိုမျိုးစိတ်နဲ့လာရင်လုံးဝဖះကောင်းခြင်းမရှိဘူးဖခင်ရဲ့မျက်စိတော်ရှိမှမျက်နာတော်ရှိမှသူ့ကိုမမြင်ရအောင်သဘောလားမသိနော်ဆိုတော့ကျွန်တော်နှလုံးသားယမတာမှာအရေးကြီးတယ်ဆိုတော့ပြောချင်တယ်ဒီကနေ့အထူးသဖြင့်ဆူတောင်းခြင်းနဲ့ပတ်သက်တဲ့အရာကိုအားပေးချင်တယ်ဆူတောင်းခြင်းယမတာမှာအရေးကြီးတဲ့အရာဖြစ်တယ်ကျွန်တော်အသက်တာမှာဆူတောင်းခြင်းအားနည်းလာရင်ယူလေးပြောမယ်ကောင်းကြီးအားနည်းလာကောင်းကြီးလို့ပြောတဲ့အခါမှာငွေကြေးပိုင်းဆိုင်ရာပါသလိုကျမ်းမာခြင်းပိုင်းဆိုင်ရာပါသလိုကန္တာအမျိုးစုံပါတယ်ဘာကြောင့်လဲဆိုတော့အဲ့ဒီအရာအားလုံးရဲ့အရှင်ကဖခင်ဖြစ်တဲ့အတွက်အဲ့ဒီရအားလုံးရဲ့အရှင်နဲ့တင်းနဲ့ကျွန်တော်အမြဲတမ်းမိတ်သာရှိနေရင်ဖခင်ရဲ့မဆတ်ခြင်းအမြဲတမ်းစီးဆင်းနေတယ်လေဆိုတော့ကျွန်တော်နားလည်ရတယ်ဒါကြောင့်မို့စူတောင်းခြင်းဘာကြောင့်အရေးကြီးလဲလို့ကျွန်တော်ကြည့်တဲ့အခါမှာတမန်ကျမ်းစာကိုသတိထားမိလားကျမ်းစာဖတ်တဲ့အခါမှာလေယေရှုရဲ့ဝေငှချက်တွေကြည့်တဲ့အခါမှာအလူငွေထဲ့နီးဆိုယေရှုပြောခဲ့တာရှိလားရှိပါဘူးဟုတ်နော်ကျမ်းစာဖတ်နည်းဆိုမရှိဘူးဒါမဲ့လေယေရှုကဆုတောင်းနည်းဆိုတော့ပေးခဲ့တယ်အာမင်ယေရှုရဲ့ဒီ gospel ကျမ်းကိုကြည့်တဲ့အခါမှာလေဆုပဲလို့တောင်းရမလဲဆိုတော့တေချာတင်ပေးခဲ့တယ်လူတယောက်ကိုတေချာတင်ပေးတယ်ဆိုတာကအရေးကြီးလို့လေဟုတ်တယ်မဟုတ်လားအရေးကြီးလို့အရေးကြီးတဲ့ကဏ္ဍအားလုံးကတေချာတင်ရတယ်ကျောင်းမှာစာတင်နေဆိုတာဩစာပေးဆိုတာအရေးကြီးတယ်လေဒါကြောင့်တေချာဘလို့ရလဲအချိန်ပေးပြီးတင်ရတယ်တဘောကအတက်တာမှာအရေးကြီးတဲ့အရာကိုတေချာတင်ယူလေ့လာရတယ်ဆိုတော့ကျွန်တော်နားလေရတယ်ဒါကြောင့်မို့ကျွန်တော်အဲ့တော့စဉ်းစားကြည့်တယ်မင်းညာစဉ်းစားဒီမနေ့တည့်လို့ကျွန်တော်ထိုင်စဉ်းစားတယ်ဘာကြောင့်ယေရှုကပတ္ထနာတော်ကိုတင်ပေးရတာလဲကျမ်းစာကိုကြည့်ရင်ဆုတောင်းခြင်းနီးလို့ပြောတယ်လေအဲ့ဒါယေရှုကအပတ္ထနာတော်တေချာတင်ပေးခဲ့တယ်သူတပည့်တော်တွေကိုတပည့်တော်တွေရဲ့အတက်တာမှာလည်းပဲအဲ့ဒီပတ္ထနာတော်ဆုတောင်းခြင်းအတန်အသက်ရှင်တယ်ပါရမဘတ်ပတ္ထနာရောပါရမဆုံးစာကြောင်းကဘာလဲလဲပြောကြည့်ရအောင်ဖာကျင်ရှိပါစေတော်ဟုတ်ပြီကောင်းကင်ဘုံနဲ့ရှိတော်မူတော့ကျွန်တော်ရအဖားလို့ပြောလိုက်ခြင်းအားဖြင့်ပြောလိုက်တာနဲ့နှလုံးသားထဲမှာအော်ဖယားတခင်ကအမြင့်မြတ်ဆုံးဖြစ်တယ်ဆိုဘာလို့လဲမခံစားရဘူးလားချက်ချင်းခံစားရတယ်နော်တဆက်ထဲမှာယုတ်တီလေးမြတ်ချင်းရှိပါစေတော့။အော်ကျွန်တော်အသက်တာဘယ်နေရာမှာပဲနေနေဘယ်နေရာပဲရောက်ရောက်ဖခင်တခင်ကိုယုတ်တီလေးစားချင်းရှိရမယ်။ဘာကြောင့်လဲ?ဖခင်ကနေရာတိုင်းမှာရှိတယ်။အော်ငါဒီလိုနေလို့မဖြစ်ဘူးဖခင်ကိုယုတ်တီရမယ်။ကြည့်လိုက်တော့လူတွေပဲလေနော်ပတ်ဝန်းကျင်မှာ။ဒါပေမဲ့ဝိညာဉ်မျက်စိဝိညာဉ်ခံစားမှုနဲ့ကြည့်တယ်မှာအော်ဖခင်ရှိတယ်ငါယုတ်တီလေးစားရမယ်။ဟာဒီမောင်နီကတော့ဒီစားမရှိဘူးဒီလိုတော့ငါငယ်နေသူ့ရှိမှငါကြိုက်တယ်လို့ပြောမယ်နေမယ်။တကယ်ဝိညာဉ်ရေးရမှာသဘောပေါက်လာတဲ့အခါမှာအော်ယူတီလေးမြရှိပါစေတော့ဖယောင်းယူတီလေးရမြရမယ်သူရှိမှဖြစ်ပါစေသူနောက်မှဖြစ်ပါစေငါယူတီလေးမြရမယ်အခုဒီမောင်နေငါငယ်နေဖြစ်တယ်သူရှိမှငါကြိုက်တယ်လို့ပြောလို့ရတယ်ဆိုရင်စိတ်မရှိတော့ဘူးဘာကြောင့်လဲဖယားကျောင်းနဲ့အတူရှိနေတယ်
ကျွန်တော်ရှိမှာမောင်နီကကလေးကခြေဖြစ်နေပါစေသဘောပေါက်သဘောလားမသိနော်ဖခင်ကအသူရှိနေတဲ့အတွက်အာယုဒိလိမျိုးရှိရမယ်အဲ့ဒီစိတ်နဲ့အသက်ရှင်တဲ့အခါမှာအဲ့ဒီကိုဟောလားအထင်မရှိတဲ့သူရှေ့ရောက်သွားရင်လည်းပဲကိုယ့်အသက်တာโอเคလားโอเคတယ်လူတွေကလေတာမအားဖြင့်ကိုလေးစားတဲ့သူရှေ့ရောက်တော့โอเคတယ်ဟုတ်တယ်မလားအချိုးတွေဘာတွေပြောင်းသွားတယ်လေးတန်တွေပြောင်းသွားတယ်ဒါပေမဲ့ ကိုမလေးစားဘူးကိုအားတဲ့အထင်မကြီးဆိုတဲ့သူရဲ့ရှေ့ရောက်သွားရင်ဘာဖြစ်လဲလူကလေးတန်လက်ခံမှာပဲအချိုးကလည်းပြောင်ပြောင်ပဲလုံးဝအချိုးမချိုးအဲ့လိုရှိတတ်တယ်တာမန်လူတွေเนาะအဲ့လိုရှိတယ်ဒါပေမဲ့ဝိညာဉ်လူဖျားသားတိမိချောက်အဲ့လိုမဟုတ်တော့ဘူးယုတ်တိလေးမျိုးရှိပါစေတော့ဆိုတော့ဖျားရဲ့ဆူတောင်းပေးခြင်းဆူတောင်းနီးမှာကျွန်တော်အဲ့ရရဒရိယတဲ့အခါမှာအော်ဟုတ်တယ်ရောက်တဲ့နေရာတ
พระยาชีมาโกอมีเนี่ยตุรีชีมาโกอ่ะอโชจละซอจรเราน้าเลยยะเลยอะจังหมดอีชุกก็พระยาก็สุตองจินอิมตะมาอี้จี้เดะสุตองจินนิ้วติเป็ดขึ้นแล้วเจ้ตุยอ่ะตะตอเลยจี้อ่ะอ๋อยูเลยจรเราสร้างจิมเยซูสุตองล่ะตองน่ะบ่เยซูอี้จี้สุตองเนี่ยเนาะตะญะลงเลยสุตองเนี่ยเยซูก็เลยเยปองเลเซนเนี่ยตุสุตองจินเนี่ยสะวินเข้าเลยตุมีเนสรีมา ဒါဒီမကဘူးအာငါဘွားရရပောင်းလေးဆူတောင်းခဲ့ပြီငါဆူတောင်းဆရာမလို့တော့ဘူးယေရှုအဲ့လိုမနေဘူးနောက်ပိုင်းမှာသူတပည့်တော်ရညာပောင်းညာလုံးပေါင်းဆူတောင်းတာရှိတယ်ပြီးသူကိုယ်တိုင်လည်းဆူတောင်းခြင်းကိုဘာလို့တင်ကြားတယ်ဆူတောင်းရမယ်ဆူတောင်းပါပြောတယ်ပြီးတပည့်တော်တွေအတွက်သူရဲ့တာသမီတွေအတွက်ဆူတောင်းပေးနေတယ်အခုလည်းရှိရောကောင်းကင်မှာနေပြီးတော့ကျွန်တော်တို့ဆူတောင်းပေးနေတယ်ယေရှုကလေ သူရဲ့အသက်တာထဲမှာဆူတောင်းခြင်းကအင်မတန်မှအရေးကြောင်းသူသဘောပေါက်နားလေတလို့လက်တွေ့လေသူလို့ဆောင်တာဆိုတော့ကျွန်တော်နားလေရတယ်။အဲကြောင့်ဒီနေ့ဆူတောင်းခြင်းနဲ့ပတ်သက်ပြီးတော့အဓိကခုနှစ်ချက်တော့ကျွန်တော်ဝင်ခဲ့ခြင်းတယ်။မအကြောင်းအရေးကြီးလေဆိုလို့ရှိရင်ဆူတောင်းခြင်းက။နံပါတ်1ဆူတောင်းခြင်းအရေးကြီးတဲ့အကြောင်းရင်းကဆူတောင်းခြင်းဆိုတာဖခင်နဲ့ဆက်တွေ့ခြင်းဖြစ်တယ်။ဆူတောင်းခြ
senema. Shalok kriya kanyi chao ngay senema. Tuyen tiya lo pabim la. Hobi. So, kuna jono biyo tama arab ba doa bi. So, tanya lo malo le. Su daun jine a ching piong lai de. Ho no. Tanya lo tu ma ebu. Su daun jine a ching gong de. Ergane sen la bi do. Tepe lo tu yu chi ra pi de. No, tama lo tu yu chi ra pi de. Tepe lo sen yao yu chi ra pi de. Biyo jine a xa ga. Su daun jine a yi chi de a chong yin ga. Su daun jine so ra. Pa ya ne kuna malo le. เสร็จตัวนี่จิ้นผิดเด้ไม่ตายาปุ่นี่จิ้นผิดเด้อเสร็จตัวปุ่นี่จิ้นผิดเด้ซอจรเราหน้าเลยยะเด้だจ้องคริยันตะหยอกยงจิตุตะหยอกอัตตะตันมาสุตองจิ้นไม่ชื่อบุสุตองจิ้นอาเน่เด้จ้าบุล่ะตะชั่วเปียวเนาะคุตรอสุไม่ตองจิ้นบุสุตองจิ้นอาเน่เด้สุตองยามมาปิ้นเด้ตะคะเลกองขอกปะเลยจิ้นเนาะคะเลจ้ายาเด้ล่ะจรเราอาจารย์มาคุตรอสุไม่ตองผิดบุฮะแล้วซื่อตู่บัวบะลองตะนาซากองมะเล ခုတော့ဆုမတောင်းဖြစ်ဘူးလို့ပြောတာကဘာလို့လဲဖယားနဲ့ကျွန်တော်အဆက်အသွယ်မရှိဘူးလို့ပြောနေတဲ့အတူတူပဲလေဟုတ်တယ်မဟုတ်လားဒါဆိုကျွန်တော်ဖယားသားသမီးတွေကဖယားနဲ့အဆက်အသွယ်မရှိတော့ဘူးဆိုလို့ရှိရင်ကျွန်တော်ကိုအမြဲတမ်းမျက်စိသားတော့ကြည့်နေစာတန်ကဝါမျိုးဘူးအစဉ်သင့်ဖြစ်တယ်ဆိုတော့နားလေကြရအောင်လုံးဝဟုတ်လားကျွန်တော်လက်လွတ်စုပဲအသက်မရှိမိဖို့ရအားပေးခြင်းတယ်ဆုတောင်းခြင်းအင
ဆုတောင်းခြင်းလို့ပြောတဲ့အခါမှာကိုယ်လိုအပ်ချက်ရှိတဲ့အခါမှာဘုရားကိုပြောပြတယ်အဲ့တော့ဆုတောင်းခြင်းလို့ထင်တယ်လေအဓိကအဲ့ဒါမဟုတ်ပါဘူးဆုတောင်းခြင်းကဘုရားနဲ့ကိုယ်နဲ့အမြဲတမ်းအဆက်အသွယ်လုပ်နေခြင်းကိုဆုတောင်းခြင်းလို့ခေါ်တယ်ဒါပြောမယ်ဘာကြောင့်ဆုတောင်းခြင်းအရေးကြီးလဲဘုရားနဲ့အဆက်အသွယ်လုပ်နေရတဲ့ကန္တာတစ်ခုဖြစ်တဲ့အတွက်ဆုတောင်းခြင်းအင်မတန်မှအရေးက
ဖျားကိုကျေးဇူးတင်တယ်ဆိုတော့ဖော်ပြနေတာဖြစ်တယ်သုတောင်းခြင်းဆိုတာလေဖျားခင်ကိုရောကြောင်းတာကိုရောမဆလို့ဖြစ်တယ်ဆိုတဲ့အရာကိုပြောနေတာဖြစ်တယ်သုတောင်းခြင်းဆိုတာကျေးဇူးတင်နေတာဖြစ်တယ်ဖျားကိုဒါကြောင့်မို့သုတောင်းခြင်းဆိုတာဘာကြောင့်အရေးကြီးလဲဆိုလို့ရှိရင်ဖျားခင်ကိုကျေးဇူးတင်ကြောင်းဘာလို့လဲဖော်ပြနေတာဖြစ်တယ်ခင်ဗျဖျားကိုကျွန်တော်ကျေးဇူးတင်ကြောင်းဖော်ပြကြရအောင
Tama chansa chime solution. Shimade kuen a kai sali ange sakone sema chono tuyare. So dalio chono yong palo yabare. Soro, eri pipega pale solution. Chono along tiri a pipe liga. Yeshua tambo tetware, tetware kama luri miam miazo tuna lailare. Zaza mishibu. Eche ma mung arune ngana kong yulare. Hoda mala, yulabiro payao lole. Chimwane. Ha, koro bolo lomle. Luria lu o amyaji. Sasa dave shide. Chema mnyi toa babu. Pchenere ache ne. Shinere mongo kambiro bolo le. Jesu yo chimwane. Kade, kajan le, Jesu tene sore saka. Yo bo yan. Luedlo lo ne. Kede no. Hola. Payago mo pione. พระองค์บอกเนี่ยพระองค์บอกเนี่ยสรว่าลุลุจิเมียนเนี่ยดูชินชินตองมาเลยเจซุตินเนี่ยโหลပြောဖို့စကားကလွယ်တယ်လို့နဲ့နည်းနည်းခက်တယ်ဒါကြောင့်ခင်ဗျားကျွန်တော်တက်တာမှာအဲ့ဒီเจซุตินเนี่ยဆိုတဲ့အရာကိုပြောထွက်လိုက်ခြင်းပြောလိုက်ခြင်းရဲ့နောက်ွယ်မှာရတဲ့ကောင်းကြီးမင်္ဂလာကအမခန်းစာဖြစ်တယ်ဆိုတဲ့အရာကိုဖော်ပြနေတာဖြစ်တယ်အဲ့ဒီနည်းနည်းလေးခဏကလေးမဟုတ်ငါလုံးနဲ့ငါနဲ့ကောင်ကလေ
Kamero. Aba di mo ngalo ne ngalo kau si bare. Jesu ten bare di ya silo cimwa lai de kama. Oi lai de. Saatau bi apu asan. Sena tau nong puri lu tama jansa matan ten tare. Ajaun ten ne chono su tau yare a chau ye a hi chi yare a chau yiga bale. Payago. Jesu ten chau walo le. Popia ni ra pjede. Popia jayao. Miam miam popia jayao so ro pio jene. Eri popia jen nao ma. พระยาทิงไปไม่ก้องจีเมงล่ะอามคันเสียผิดเลยสรอกกูสรอกเหมือนตวยบ่อย่างผิดเด้ดุติยะบ่าจ่องสุตองจินอะยีจีเลยสรุษิยอ่อตะเตยจ้าวินกุญญีจินผิดเด้สุตองจินก็เลยจ้าวินกุญญีผิดศีลไปจินจ้าวินกุญญีเพียนผีไปจินผิดเด้สุตองจินสรอกก็บ่าจ่องอะยีจีเลยสรอกไอ้ตวยจ่องอะยีจีล่ะผิดเด้ตะมาจ้างซะมาจีเมสรุษิยอุมาเป็นเนหิมิดีใต้ไปเลย သူကတော့သူ့ဘွားတဲ့သူဘာမှမလို့ဘူးပြေဆုံးနေတဲ့နန်းတော်မှာသူနေရတယ်အလို့အကင်နဲ့အချမ်းအယံနဲ့သူနေရတယ်လုံးလုံးချုံချုံနေရတယ်ဒါပေမဲ့သူညီလေးသူအမျိုးရောက်လာပြီးတော့တည်င်းဆိုးမကောင်းကြောင်းဟိုပျက်စီးနေပြီမြို့ရုပ်ပြည့်နေပြီဆိုတည်င်းကိုသူကြားရတဲ့အခါမှာသူ့အတွက်သူမတောင်းဘူး ဟိုမှာဒုက္ခရောက်ရောက်နေသူတွေအတွက်ဘာလို့လဲသူကဆူတောင်းခြင်းနဲ့ဖြစ်ရှင်ပြလိုက်တယ်အဲ့ဒီအခက်ပြဿနာအားလုံးကိုသူဆူတောင်းခြင်းနဲ့အစပြလိုက်တဲ့အခါမှာဆူတောင်းခြင်းနဲ့ဖြစ်ရှင်ပြတဲ့အခါမှာအကုန်အစဉ်ပြေသွားတယ်ဆိုတော့ကျွန်တော်နားလေရတယ်ဒါကြောင့်မို့ကိုယ်အတွက်ဩငါ့မှာပြည့်စုံတယ်ငါ့မှာအလို့အကင်နဲ့ငါ့မှာတုံ့ပေါ်ငွေကြေးရှိတယ်ငါ့မှာစမ်းပါတယ်ကိုယ့်အခြ
ဒီရပြီးတော့ဆူတောင်းပေးဖို့လိုတယ်အဲ့ဒါလိုမျိုးတိနားလေလာတယ်ဆိုလို့ရှိရင်အော်ဆူတောင်းဖို့ပြင်းနေဆိုဘာစကပြောဖို့အကြောင်းမရှိဘူးမရှိဘူးတကယ်ပြောတာဆူတောင်းခြင်းအားနည်းနေတယ်အိမ်မက်တောင်မက်မှာမဟုတ်ဘူးတကယ်ပြောတာဒါကြောင့်ခရေဆူတောင်းခြင်းဆိုတာဘာလို့တာလဲဂျာဝင်ဖြည့်ရှင်ပေးခြင်းဖြစ်တယ်သူတို့ဘာပြဿနာကိုဂျာဝင်ကူညီပေးခြင်းဖြစ်တယ်သူတို့ဘာပြဿနာကိုဒါကြောင့်
ကျွန်တော်တို့ကတော့ဒီကျွန်တော်ပါဝင်နေကြတယ်စက္ကန့်နေကြတယ်ဆိုတော့ကံတာအတိတိကျွန်တော်ပါဝင်နေကြတယ်စက္ကန့်နေကြတယ်ဆိုတော့ကျွန်တော်တို့တမန်ကျမ်းစာအခြေခံပြီးကြည့်မယ်ဆိုရင်ဆလံ150ကိုကျွန်တော်ကျင့်သိရတယ်ခုနပြောသလိုပဲ
อ๋องาบ่มาปี่ส่งนี่บีบ่มาตองเสียบ่หลุบดาจังสุตองเสียบ่ชิวบ่ฮู้บ่สุตองจินสรพะย่าโหชี้ม้วนนี่จินผิดบ่ได้พะย่าจี้เมี้ยจองพะย่าก้องเมี้ยจองพะย่าตั่นไหนจองพะย่าให้กုံดอเยตั่วปี้ชี้ม้วนนี่ดาก็เลยเวสุตองจินผิดเด้ดาจังจรเราสุตองได้อาจารย์นี่ก็พะย่าทะเกณฑ์กုံดอก็บ่ละพอปะเนี่ยได้อะตั่วมุสุเนี่ยได้อะตั่วสุตองจินอ่ะจรเราบ่มาอิมตามาอี้จี้เด้อี้จี้เด้ดาจัง ပြန်ပြောမယ်ဆူတောင်းမယ်လို့ပြောတဲ့အခါမှာတင်းပွားမှာဘာလို့တလဲဆိုတဲ့အရာကိုကျွန်တော်ဘွားမှာဘာလို့တလဲဆိုတဲ့အရာအရင်မစဉ်းစားနဲ့ဖျားဘလောက်ကြီးမြတ်တယ်လဲကျွန်တော်အပေါ်မှာတော့ပေါ့လားအဲ့တော့စဉ်းစားပြီးတော့ဆူတောင်းခြင်းစလိုက်တင်းနဲ့ကျွန်တော်ဘွားကဆူတောင်းဘွားအချိန်တော်လောက်မှာမဟုတ်ဘူးတခါတည်းလိုအပ်ချက်တွေစင်းလုံးပြီးတော့ဒီတိုင်းတောင်းပြီးစင်းလဲကုံတော့ရနံပါတ်ကိတ်ဆု
ne chono ga to wun chin ka ni chin ga su taung chin ye ane ta ra phit de so ra go byo chin ne so ro naw de khu number 5 a che ga su taung chin a ye che de a chang yin ga phaya thakin shi ma mi mi ye a pyet go wun khan chin phit de phaya shi ma le su taung chin so phaya shi ma ko ye a pyet go wun khan ni chin phit de kero chono phaya ta mi phit de ဒါခါလေးမပြောတင်တာပြောမိလိုက်တယ်မစဉ်းစားမလားစဉ်းစားမိလိုက်တယ်မလုံးတင်တာသွားလုံးမိတယ်ဖြစ်တတ်တယ်ရှိတတ်တယ်အဲ့ဒီအခါမှာဆုတောင်းခြင်းအားဖြင့်ကျွန်တော်ကကိုယ့်အပြုတ်ကိုဘုံခံဖို့ဖြစ်ပါတယ်ဆုတောင်းနေတဲ့အခါမှာတန်ရှင်တော်ဦးနော်ဖရာကလည်းအဲ့ဒီကျွန်တော်ရဲ့ဟောလာမစုံလင်တဲ့အားနေတဲ့အရာလုံးမိတဲ့အရာတွေဖရာပြန်ဖို့ပြတ်တတ်ပါအဲ့ဒီအချိန်မှာကိုယ်ဘုံခံဖို့
Koro di bia da kuno belo jesu tene. Shema chono go a bia ma bia won kambolo ere won kan jenga. Payago yuti lisa jim chete. Ime payago respect bia jim chete. Yodo da chong chono jia only. Hora mula. Dang ya a pisima amuri tang dore. Because I'm so tired, I'm not able to. That's why I'm so tired. I'm not able to. Not able to. I'm so tired. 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 I'm Say take any all up, Pishimanga, Mammy, you won't come. So say, Nepian Lavi won't come at a camera. A pimmy jadily. Anything might appear Kunoda Mohobabu, might be unlucky that after the Kunu be a song, be darling. That may won't come at a camera. Do pimmy jad. The cave a potion, one yard, genu, Kanzayara, pity. A job. Can it not that time, my lady? Can it suit down Jim Madama as ye cheer, sorry, a jonging ah? Go up your go go, Balole. วงคันยะได้อขึ้นโกยาสิดาဖြစ်တယ်ဆိုတော့ကျွန်တော်တို့နားလေစီခြင်းအဲဒါကြောင့်မို့ဆူတောင်းခြင်းอ่ะကျွန်တော်တက်တာမှာအင်မတန်မှအရေးကြီးတယ်ဟာအချိန်ရအများကြီးပုံနေတယ်ဟာလာဖုန်းအိုင်ပက်ချိပြီးတော့အချိန်မကုန်မိစေနဲ့အဲ့လိုပြောတော့ကျွန်တော်လဲတုံးပါတယ်ချိပြီးတော့ဆူတောင်းပေးဖြစ်တယ်ချိအာဒါဆူတောင်းပေးရမယ်အော်တချို့လဲခွန်အားရတယ်အော်ဒါဒီခွန်အားရတယ် ခွန်အားရခွန်အားယူအဲ့ဒါခုကျွန်တော်ချက်ရှင်မီဒီယာပို့ပြီးအာယုံဆိုင်ပြီးလာအဲ့ဒါကြောင့်လည်းဖြစ်ပါတယ်ကျွန်တော်အတင်းတော်မှာဖျားခင်ဖွင့်ပြတဲ့နှုတ်ကပတ်တော်ကျွန်တော်အတင်းတော်မှာဖျားခင်ဖွင့်ပြတဲ့ကောင်းချီးမင်္ဂလာတွေကိုကျွန်တော်ပဲခံစားတာမဟုတ်ဘူးねကျွန်တော်မိတ်ဆွေလည်းသိမြင်ခံစားပါတယ်ဆိုတော့အရာနဲ့ကျွန်တော်အတင်းတော်မှာမီဒီယာကိုကျွန်တော်စာလုပ်လာတာဖြစ်တယ်ဆိုတော
တန်းအချိန်မကုန်နဲ့ကြည့်ပြီးချီးမွမ်းစားရှင်ဘုရားကိုချီးမွမ်းဆုတောင်းပေးစားတွေ့ရင်ကျွန်တော်တို့ဆုတောင်းပေးဆိုတော့အရာကိုကျွန်တော်တို့အမြဲတမ်းဟောလာဝိညာဉ်ရေးရဘက်မှာအမြဲတမ်းဟောလာကျွန်တော်တို့ချိန်ထိုးဖို့လိုပါတယ် TV ကြည့်တယ်ဇာတ်လမ်းကြည့်တယ်မကြည့်ခင်မှာတင်းနဲ့ကျွန်တော်ဆုတောင်းဖို့လိုပါတယ်ဘုရားရှင်ကျွန်တော်ကျွန်မအခုကခဏကြည့်မယ်ဒီအားဖြင့်စကားပြောပါ Facebook တုံးမယ်ဖျက်ခင် Facebook ခဏတုံးမယ်ဒ
ဒီထက်နေဖျားကျွန်တော်စကားပြောပါဒါကအထူးတလဲယုံကြည်သူတို့သင်ပေးစံမလို့ပဲလောက်ရမယ်အလုပ်ဖြစ်ပါတယ်အာမင်ဒါမဟုတ်ရင်အဲ့ဒီအထဲကလည်းပဲတင်းရဲ့ဘောဆွဲချတဲ့ရာအများကြီးရှိလားရှိတယ်ရှိတယ်ဒါကြောင့်တင်းတဲ့ကျွန်တော်အသက်တာထဲမှာစင်ကျင်စရာဖြစ်ပါတယ်နံပါတ်6ချက်ကဖျားထံအကူအညီတောင်းခံခြင်း ခုနကနံပါတ်6အနံပါတ်5အဓိကအခြေပြုကျမ်းတော့ဆာလံ69ကိုအငယ်9ကိုကျွန်တော်အခြေပြုထားတာဖြစ်တယ်အခုနံပါတ်6ဖယားကျန်အကူအညီတောင်းခံခြင်းဒါကတော့ကျွန်တော်တန်မှန်ယုံကြည်သူအားလုံးသဘောပေါက်နားလည်တဲ့အရာကိုယ်မှာလိုအပ်ချက်ရှိလာတဲ့အရာပဲတင်ပြတဲ့အသက်တာလေအဲ့ဒါနံပါတ်6မှာရှိပါတယ်နံပါတ်1မှာမဟုတ်ကျမ်းစာကိုကြည့်လိုက်တဲ့အခါမှာအခြေခံအားဖြင့်ခြုံငုံကြည့်တဲ့အခါမှာ စုတောင်းခြင်းဘာကြောင့်အရေးကြီးလဲလို့တေချာစဉ်းစားခြင်းအဲ့ဒီကနံပါတ်6မှာရှိပါတယ်ကိုယ်လိုအပ်ချက်ကိုတင်ပြပြောဆိုနေတဲ့စုတောင်းချက်ကအရေးကြီးလားအရေးကြီးတယ်နံပါတ်ဘယ်လောက်မှာလဲဟိုးနံပါတ်6မှာရှိပါတယ်မတောင်းရဘူးမဟုတ်နော်တောင်းရမယ်ကျွန်တော်မှလိုအပ်ချက်တွေရှိတယ်ကျွန်တော်မလုပ်နိုင်ဘူးဒါကြောင့်ကျွန်တော်ဖရာကိုကိုးကွယ်နေတာလေဟုတ်တယ်နော်ဒါကြောင့်ကျွန်တော်တောင်းခံရမယ်တောင်း
Now, number Kunigaro, get in gin to it. So don't be on my party. Get in gin to it. Go to PC, do the part of PC, get in jersey, so don't be on my party. Jeromidansu Tema, Payago, Tilene, Woman Country, Shigong Shinade, Amyan Tria, so don't be bullure. Pawunchema, Hala, Jero Kimine, Missouri, PC, Mikimine, Missouri, PC, Jono G. พระองค์ไม่ติดเลยဆိုကျွန်တော်ဆူတောင်းပေးဖို့လိုပါတယ်ကော့စပယ်မှာအေးဝန်ကလေးမှာလေနံပါတ်1ပြောဖို့မဟုတ်ဘူးနံပါတ်1ဆူတောင်းဖို့ဖြစ်တယ်နော်ဘာပေါ်လာမသိနော်နံပါတ်1ဆူတောင်းဖို့ဖြစ်တယ်ဟာကော့စပယ်ဆူတောင်းရမယ်ဆူတောင်းအောင်မယ်ဆိုပြီးတော့ဆူပယ်တောင်းပြီးတော့ခုနနံပါတ်4နံပါတ်5နံပါတ်3တွေကိုယ်မှာမရှိဆိုလို့ရှင်ဆူတောင်းတာမပြည့်ဘူးလေပြောချင်တဲ့ရာခုနနံပါတ်ဘယ်လောက်လ
ကျွန်တော်ပြောဝင်ခံခြင်းကိုကအပြစ်မဝင်ခံအောင်ဖျားခင်ရှေ့မှာဟုတ်တယ်နော်ဖြစ်တယ်လို့ပြောနေတယ်ဖြစ်တယ်လို့နေတယ်ဖြစ်တယ်လို့ကြုံရစကားပစံနေစိတ်ရှိတဲ့နေရှောက်ပြောနေတယ်ပြီးတော့လည်းပဲဟောမှာဟာလာကဲတင်ခြင်းအကြောင်းပြောနေတယ်ကဲတင်ခြင်းရဲ့ဆုတောင်းနေတယ်မရဘူးအဲ့ဒါသူ့နီးရာမှာဖြစ်ပါတယ်ကိုယ့်ရဲ့တက်တာမှာဘာလို့လဲအရင်ပြင်ဆင်ဖို့လိုအပ်တယ်ဆိုတော့ကျ
นาเลยมั้ยสรุปရှင်เนาะนานๆเลี้ยงเราจะเราจิ้มมั้ยสรุปရှင်เนาะอะจังกูเนี่ยอัตตตามาเปลี่ยนเส้นมุบ้านสั่นยาสุตองเจ็ดตัวอะยังสุตองตับโพลุเลยปี้ยินวุญญ์เยเต็นจินตัวเราอะทุสุตองยามมาဖြစ်တယ်กูก็เจ็ดตัวนี้เจ็ดตัวเปล่าပြီးတော့พญาจองตองပြောเลยโหตะคอกเสียทัตเตสลาตรงอ่ะ กูก็อ่ะอะคุณเจ้าเราပြောได้ไอ้ดิสก้าบาเว้ยตัวบาပြောเลยสรุปกูก็เจ็ดตัวนี้เด้เด้เจ็ดตัวเราပြောได้เจ็ดตาซ้าเด้พี่รอสุตองรออภิยะเด้สรุปရှင်จรุโกเด้พญาเบนอศีหยอดตามเลยตัวไอ้หลุပြောพูดเด้ตัววิงาเจ็ดตะคู่มาเลยแล้วจะပြောจินเนี่ยอย่ากพญาก သူတော်ကောင်းတောင်းမှဆုတောင်းနားထောင်တယ်ပြောချင်တာမဟုတ်ပါဘူး။ဘုရားနဲ့ကိုယ်နဲ့ကြားမှာကိုယ်ကဘယ်လောက်ထိတော်ဆွဲပေးလဲဆိုတဲ့အရာကိုနားလေစီချင်တာလို့သူပြောတာအဲ့။သဘောလားမသိနော်။အဲ့တော့ပြောချင်တာဖြစ်တယ်။ဒါကြောင့်မို့ခင်ဗျားကျွန်တော်အတ္တတာအแทမှာစင်ကျင်စရာအများကြီးရှိပါတယ်။အဲ့ကြောင့်ဘုရားရဲ့ကောင်းမြတ်ခြင်းကိုယ်ကတောင်းမပြောခင်မှာအတ္တတာမှာကျွန်တော်ပြင်ဆင်စရာပြုပြင်စရာအများ
Rajamu, getin chen, say me chadi ro turi, mayati ro turi, mayati ro turi, namri ro turi, paunchema amyaya shire, komita suma shigong shine, turu tu chenro, amyana sutang pibu yan, tawun shila, tawun shide. Sutang zama shibu, sutang na piene, sutang na anire, longwa shiza zama shido. Rajamu, chenro teta tema, sutang chene, pien simbu, yemdama ayi jide. Siatia, pio pure, sutang chiga, the get dynamite, aku so nuclear bomb.
ဆူတောင်းခြင်းအဲ့လိုကြီးမားတာဖြစ်တယ်ဒါကြောင့်မို့ဆူတောင်းခြင်းမှာအားကြီးအောင်ဒါဆိုဆူတောင်းနေဆိုတာနေရာတိုင်းမှာတောင်းလို့ရလားရတာပေါ့နေရာတိုင်းမှာတောင်းလို့ရတယ်ကိုရောက်တဲ့နေရာမှာကျွန်တော်တောင်းလို့ရတယ်ဒါကြောင့်မို့ဆူတောင်းခြင်းနဲ့ကျွန်တော်အချင်းကုန်ရအောင်ဆူတောင်းခြင်းနဲ့ကျွန်တော်ဘုရားကုန်ဆုံးကြရအောင် ပါကြောင့်လေနံပါတ်1ဆူတောင်းခြင်းကဖခင်နဲ့ဆက်တွေ့ခြင်းကိုဖော်ပြနေတာဖြစ်တယ်လေ။နောက်ဒါကြောင့်ဒီတော့ကျွန်တော်ဒါနဲ့ကျွန်တော်အချင်းကုန်ကြရအောင်ဆိုပြီးတော့နောက်ကပတ်တော်ကိုယ်ကိုအီးမေးလ်လို့ဝင်ငါခြင်းဖြစ်တယ်ဖခင်တာဝေးကောင်းကြီးပေးပါစေ။